ပြည်အောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတင်အေးကလာမယ့်နိုဝင်ဘာလ၈ရက်နေ့ရွေးကောက်ပွဲကိုရွှေ့ဆိုင်မှုအတွက်နိုင်ငံရေးပါတီ၇ပါတီနဲ့ဒီကနေ့တွေ့ဆုံဆွေးနွေးခဲ့ပါတယ်။ တွေ့ဆုံဆွေးနွေးတဲ့နေရာမှာပါတီတွေကအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကရွှေ့ဆိုင်မှာကိုကန့်ကွက်ခဲ့ပြီးကျန်တဲ့ပါတီတွေကတော့ထောက်ခံကြတယ်လို့ဦးတင်အေးကပြောပါတယ်။RFA သတင်းနောက်ကိုဝင်းကိုကိုလက်ကတင်ပြထားပါတယ်ရှင်။ပြည်သူ့ရွေးကောက်ပွဲကော်မရှင်နဲ့နိုင်ငံရေးပါတီစေပါတီနဲ့ဖွဲ့စည်းထားတဲ့ရွေးကောက်ပွဲစည်းစပ်ညှိနှိုင်းဖို့ကော်မတီစည်းဝေးကိုဒီကနေ့နေပြည်တော်
ွယ်ကော်မရှင်ဩက္ခရာဦးတင်အေးကအခုလိုပြောပါဗျာ။အဲလဲဆိုတော့ဘယ်အနေချင်းပြည်နေတဲ့အချိန်မှာလူသားပြည်သူများစိတ်အေးချမ်းသာစွာယူကောက်ဝဲမှာမပေးနိုင်ပါမလား။အထူးတပည့်ပါတီသီးသီးနေနေလည်းပဲဒီမက်ဆေ့ချ်ရှင်ကိုရပါမလား။ဒါတချင်းစမိနာပိုင်းမှာယူကောက်ဝဲရွှေ့တဲ့နေရွှေ့တဲ့မှုဆိုတာစဉ်းစားနိုင်အောင်ယနေ့ပါတီဒီကွန်ပျူတာတွေ့တာပါ။အဓိကကတော့ဘောပီအနေကြောင့်ရင်းနေ့ကတော့ဒီကောက်ပေါ်ဝင်မယ်တော်တော်ကိုယ်တိုင်ဒီပါတီတွေကတော့စီယုံကလာဆောင်ရနိုင်မလားဒီဘောမူဒီတော့တာကနေစလေးလိုက်တော့ပါပဲဖွဲ့စည်းပုံအခြေခံဥပဒေကိုဆန္ဒခံယူဝဲကျင်းပတော့က2008ခုနှစ်နာဂဲမုံတိုင်းဖြစ်နေတာတော့လူမှုဆန္ဒခံယူဝဲပြုလုပ်ခဲ့တဲ့အတွက်လာမယ့်ရွက်ောက်ပွဲကိုအခုလိုရက်ရွှေဆိုင်မှာကိုကန့်ကွက်တယ်လို့ဒီကနေ့ရွက်ောက်ပွဲကော်မရှင်နဲ့ပြုလုပ်တဲ့စည်းဝေးတက်ရောက်ခဲ့တဲ့မြို့သားဒီမိုကရေစီဖွဲ့ချုပ်ဗိုလ်လုံးမှုဆောင်ဦးဝင်းထိန်ကပြောပါတယ်ဒီနေ့ကကော်မရှင်ဥထားတယ်အကြံအနှစ်ခုတင်ပြတယ်တစ်ခုကတော့ရွက်ကွက်ဘက်တည်ငြိမ်အေးချမ်းမှုနောက်တစ်ခုကတော့ရွက်ကွက်ဘက်ကိုရက်ရွှေဆိုင်မှုအတည်ငြိမ်အေးချမ်းမှုကတော့ကျွန်တော်ပြောပြရမလို့ရက်ရွှေဆိုင်မှာတော့ဘုံရေခွရပြောတာကတော့ကိုနေရာမှာရေးကြီးတယ်ဒီနေရာမြေပြိုတယ်အဲ့ဒါတွေကြောင့်မလို့ရွှေ့ဖို့လိုရင်လုံးမယ်လုံကောင်းလုံးမယ်ရွှေ့ကျင်တယ်အဲ့တော့တိုင်းတင်ပြရတော့ထားရတော့ကျွန်တော်ကတော့နာဂက်မှာတောင်းက National Disaster ဖြစ်တာတော့မှပြည်သူ့ချုပ်2008ပြည်သူ့ချေကဦးလေးတွန်းလုပ်ခဲ့တဲ့ဥစ္စာအခုဒီဟာအဲ့ဒါနဲ့ဆက်လို့ရှိရင်မပြောပါတော့တောင်းမလို့ရွေးကောက်ပွဲရရှိတာကိုကျွန်တော်ကန့်ကွက်တယ်ဒီကနေ့တက်ရောက်ခဲ့တဲ့ကြံတဲ့ပါတီတွေကကိုယ်စားလှယ်တွေကထောက်ခံတာများတယ်လို့ဦးတင်အေးကပြောပါတယ်ရွေးကောက်ပွဲကိုတနိုင်ကလုံးအတိုင်းအတာနဲ့ရွှေ့မယ်ဆိုရင်လက်ခံပြီးတော့နေရာကွက်လုပ်မယ်ဆိုရင်တော့လက်မခံဘူးလို့လည်းစီဝေးတက်ရောက်ခဲ့တဲ့ရခိုင်မျိုးသားပါတီဒုတိယဥက္ကဋ္ဌဒေါ်အေးနုစိန်ကပြောပါတယ်ကျမတို့ကတော့ချမ်းနေပါတယ်အလုပ်ပိုင်ခွင့်ဥပဒေပေါင်းထဲကလုံမယ်ဆိုရင်အဲဒါကတော့ကျမတို့အနေနဲ့အထွေထွေပြောစရာမရှိဘူးဒါပေမဲ့ဒီတနိုင်ငံလုံးဆိုင်ရာလုံမယ်ဆိုရင်တော့လုံတဲ့နေရာမှာလုံပြီးတော့ရွှေ့ချွေတဲ့နေရာမှာရွှေ့တာမျိုးတော့ကျမတို့လက်မခံနိုင်ဘူးဆိုတာတော့တင်ပြခဲ့ပါမျိုးသားဒီမိုကရေစီဖွဲ့ချုပ်ကကန့်ကွက်ပြီးကျန်တဲ့ပါတီတွေဖြစ်တဲ့ရခိုင်မျိုးသားပါတီမျိုးသားဒီမိုကရေစီအင်အားစုပါတီတိုင်းရင်းသားစီလုံးညွညွေပါတီတို့ကပြည်တော်သူရွေးကောက်ပွဲကော်မရှင်ရဲ့သဘောထားအတိုင်းဆုံးဖြတ်ရင်လက်ခံမယ်ဆိုတဲ့သဘောထားကိုပေးတယ်လို့သိရပါဗျ။ရွေးကောက်ပွဲကိုဘာကြောင့်မရွှေ့ဆိုင်တင်မှုဆိုတာကိုမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဗိုလ်အလုံးမှုဆောင်ဦးဝင်းထိန်ကအခုလိုပြောပါဗျ။အခုကကျွန်တော်တို့ကရွေးကောက်ပွဲလုပ်ချင်တယ်ဆိုတာသူတို့ program ကပါတီ COE တွေအကုန်လုံးကွက်ကြအောင်လုပ်ထားပြီးသား။ဒီကောက်ပွဲဖြစ်တဲ့အချိန်မှာကျွန်တော်တို့က COE က complete ပေါ့။ပြည့်စုံသွားပြီ။ရွှေ့လိုက်ပြီဆိုကျွန်တော်အချိန်နဲ့အဟုန်ပြတ်သွားမယ်။နောက်ပြီးတော့ဒုလို့ဒုလို့ဖြစ်မယ်။နိုင်ငံကလည်းဘယ်လိုထင်မလဲကျွန်တော်တို့ကတော့ဟိုရုပ်ကပဲဟိုချမှတ်ရတဲ့စီကံနေရနေကိုတော့ငနာနေနဲ့အညီလုပ်တဲ့အတွက်ကြောင့်မလို့ဒီရုပ်ကပဲကိုရက်မရှိပဲလုပ်နေကျွန်တော်တို့တပြတ်တာမရှိဘူးလို့ယူဆတယ်ပါတီပေါင်း60ကျော်ရှိရမှာပါတီ9ပါတီကကိုယ်စားလှယ်တွေနဲ့သာဆွေးနွေးတာဟာဒီပါတီတွေကကိုယ်စားလှယ်ဥယျာဉ်များတာအပြင်ရုပ်ကပဲစိတ်ဆက်ညီနိုင်ရေးအဖွဲ့မှပါတာကြောင့်ဖြစ်တယ်လို့ဦးတင်အေးကပြောပါတယ်ရုပ်ကပဲကိုဘယ်တော့ကျင်းပမယ်ဆိုတာကိုဒီညဒါမှမဟုတ်မနက်ဖြန်လောက်မှထုတ်ပြန်ကြေညာသွားမယ်လို့ဦးတင်အေးကပြောပါတယ်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကပြည်내တိုင်းတွေကမြို့နယ်33မြို့နယ်ကကြေးရွာပေါင်း400နီးပါးမှာလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲကျင်းပဖို့အခြေအနေမရှိတာကြောင့်အဲ့ဒီကြေးရွာပေါင်း400နီးပါးကိုရွေးကောက်ပွဲမကျင်းပနိုင်တဲ့နေရာတွေဖြစ်မနေ့ညကထုတ်ပြန်ထားပါတယ်ခင်ဗျာပရိသတ်များရှင်အခုနောက်ဆုံးရတဲ့သတင်းတွေအရလာမယ့်ရွေးကောက်ပွဲကိုမူလကစီစဉ်ထားတဲ့အတိုင်းနိုဝင်ဘာလ10ရက်နေ့မှာပဲရက်မရွှေ့ဆိုင်ပဲကျင်းပသွားမယ်လို့ရွေးကောက်ပွဲကော်မရှင်ကဒီကနေ့ညနေပိုင်းမှာကြေညာလိုက်တယ်လို့သိရပါရရှင်